¿Qué fue esa, papi? ¿Qué fue esa vaina? No, yo pa' usted, papá. La tiba, más la ova, ya, ¿no? Está chingada, que es cura, ¿no? La ova. Tome, ya, pa' sabe tu vaina, ya. Toma, no, pa' ahí. Más la ova. La ova. Que pueda lo llame la la chile ya. Ahí va. Un lado. Un lado. Toma, no, guaná. Más la ova. El helado. El helado. Ponga como, no, la ova. Más la ova. El helado. Toma, no, pa' ahí. La ova. ไปอยู่นี่ได้ยายนี่ดําเด้อมันละออบาเด้อเปียละออบาเอาเด้อกูเฮ้ยเสียชื่อไปอีโอ้โหเสียชื่อแล้วเปาะก็มาเนาะวันนาแลเราลงตีตาอยู่เนาะนี่นี่ทํามาเราประตูก็มาเกดองเอ้ซาบิอุปะมาเปียเนาะเฮ้ยก็มาเนาะบายีละมันละออบา ออกมาเนาะวันหน้าเนี่ยตัดชิ้นเนี่ยตะเกยอยู่เยจีเราจะจําได้เนาะตะเกยเข้าหมดเลยเนาะละออกมาเออเดี๋ยวดูเฮ้ยฟังแล้วซาบิก็จะชิ้นมาตรงปอกพี่เนาะวันละบาวันละบา เฮ้ยเฮ้ยตูลับขึ้นไปเนาะในมาเยชินทอรอเวชอรอลับขึ้นไปตูลับขึ้นไปเนาะของเดโรอมัดตับอย่าเนาะตูลับเฮ้ยเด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 ไหนก็ตูลับขึ้นไปเนาะตูลับขึ้นไปเนาะของเดโรอมัดตับอย่าเนาะตูลับเฮ้ยเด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 ไหนก็ตูลับขึ้นไปเนาะตูลับขึ้นไปเนาะของเดโรอมัดตับอย่าเนาะตูลับเฮ้ยเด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 ไหนก็ตูลับขึ้นไปเนาะตูลับขึ้นไปเนาะของเดโรอมัดตับอย่าเนาะตูลับเฮ้ยเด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 ไหนก็ตูลับขึ้นไปเนาะตูลับขึ้นไปเนาะของเดโรอมัดตับอย
ောင်နဲ့သွေးမပူသေးလို့じゃเนาะလေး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 ဟေးဒီဟိုလေတော့ဟိုနေရာလေးပြောတော့မှာတော့ဝဏတူလက်ပါမတူလက်ပါလွယ်ဦးပြန်တော့ဘာကြီးလဲဒီကွဲတော့စိတ်ကြီးရုံးပါတော့ဘာလို့ဆိုတော့လက်ကလည်းအပြည့်ပဲเนาะကဲတောင်းပဲစာပြကတော့ခွင်ပါဝါတလုံးပေါက်ပါမယ်เนาะ3လက်ဖြစ်သွားပြီเนาะဘာတော့3လက်ပါဘယ်ပါဝါတွေကတော့လုံးလုံးเนาะ3လက်ပါလာ3ပါဘူးလေးရင်မလာသေးဘူးကြလာ3ပါလာ3ပါဒေးကြာနေဘီဝါဘီဒိတ်မဟောပါလို့ဝနအေးရီးလက်ပါနော်တကယ်ဘာကြီးရဲ့ဗတ်ရှင်တော်ဆယ်ပြီးတော့တက်သွားကောင်းလို့နေပြီနော်ကဲလက်3ပါမကောလက်3ပါမရသေးပါဘူးနော်ဒေါင်ကလေးတို့ဝနတို့သုံးမှတ်ပါဗျဟုတ်ပါရောဘာသာလို့ကြားပါဗျဟုတ်တယ်ကိုဒုက္ခကြီးအော်ယောဘာလို့ဝနာရဲ့၂ဆက်တရတကယ်လို့အကျွတ်ကြီးပါပဲနော်3လက်ပါဟေးအမေရဲ့အမေဆက်ပါဒီကအကောက်ဆုံးတော့ဆောက်ဆောင်းနေပါလေရာဘောမှာတော့ဖာကြီး3လက်လက်3ပါကျမတို့ကတော့တမတ်မမရသေးပါနော်ဒီဘက်ကတော့ပတ်တာဝနာတို့က3မှတ်ပါဗျဟေးဟဲ့လက်အော်ဘယ်မှာလဲဝနာ3လက်ပါဒီဘက်ကတော့ချင်းဆောင်နည်းအောင်တကယ်ကြီးဝနာတော့ရှေ့ဖြစ်နေတယ်နော်ဟော3လက်ပါဗျဟေးဟုတ်ကဲ့ကိုပေါ့ပါတော့ဘာကြီးလက်3ပါဘယ်မှာနေလို့ပြည့်ရဲ့တောင်ကြီးရတယ်ပြောရဲ့ဖြစ်နေတယ်ဟုတ်တယ်ဟုတ်ကဲ့နော်ကဲချက်ပေါ့တို့စားပါလက်3ပါOh!
ဟောမနဝနသရီလက်ပါမကောလက်သရီပါသရီလက်ပါဗျာနော်ကောင်းပါနော်ဘာကြီးလက်သရီပါမလက်သရီပါเอ้ยเนี่ยอะไรကောင်းပါနော်ဝနသရီလက်ပါမကောသရီလက်ပါยาอยู่วาเฮ้ยဟုတ်တယ်လက်သရီပါမလက်သရီပါလက်သရီပါဗျအေးဟာတိုင်းဘာကြလဲဘာဘာလို့လဲဟိုးသရီလက်ပါမသရီလက်ပါဟုတ်တယ်ကိုသိမ့်ပြီလက်ကတော့ပတ်တော်ဝနာတော့လောလောအမောင်းမရှိသေးပါဘူးနော်ဟေးလာတိုင်းကမိနီနားလာတယ်ကောင်းပါနော်လက်သရီပါမကောလက်သရီပါကျပေါ့စပ်ပြီပါအရင်စပ်ပြီပါနော်ကျပေါ့ရောက်တော့ပါဗျာကဲရောရောက်ကဲဝီအိုးမိရပြီအိုးကောင်းပါလေဝနသရီလက်ပါမသရီလက်ပါသရီလက်ပါတော့ဟိုဟိုဟိုတောင်ကဲတော့တောက်ခေါ့ပါလက်သရီပါမလက်သရီပါဟိုကတဲမှာလာဟိုကတော့တောက်မှာတောင်ကဲတောင်ကဲလို့လားလက်သရီပါဟေးငါ့ဘေးအိုးဘာမှတော့ဝနသရီလက်ပါတော့ဝနလည်းတော့မသရီလက်ပါမြင်ပြီရတယ်ဟေ့ဂျာဗီယာလက်ပါနော်လက်သရီလက်ပါလက်သရီပါလက်သရီပါဟုတ်တယ်တော့ငွေရောင်ရောက်တယ်ဝါဝါသရီလက်ပါတော့မသရီလက်ပါဟိုဘက်ကတော့ဘာကြီးတော့မရသေးပါဘူးကဲတပည့်တောင်ငယ်ဆေးစာပိတ်ကတော့တပည့်ပြော့လာပြီလက်သရီပါမလက်သရီပါကဲဘိုင်းလိုမတ်တမတ်တက်ပြီဗျာနော်အမတ်1 3ပါဘတ်ရှင်ကတော့ပိုက်မကျော်တာဖြစ်တဲ့1 3ပါနော်ဒိမ့်ပါလေတမတ်စရပါပြီ1 3ပါဒီကောမိဝါကြီးဘောပါနော်3 1ပါဗျာဘောလေးမ3 1ပါအေးဟုတ်တယ်ပါဘူးဘောပါနော်ဒိမ့်မရဲ့ရှင်းထော်လဲဘာကြီးကိုအကြိုက်ခွန့်ပြတာမ1 3ပါတောင်းပေါ်လဲကြားကြားလို့နော်ဒိမ့်ပါလို့1 3ပါနေနာကွာဟုတ်တယ်ကိုကြီးကိုကြောင်းလေးလက်ထွက်လက်ထွက်ကြည့်ကြလို့ဟေးလေမောအော်ရတော့အော်ရမဟုတ်တော့ဘောပါတော့ဝနာ3ဝမမ3ဝမကဲပထမကတော့ခြေထောက်ကုန်နော်3ဝမဟေးကဲဓမ္မစာပေဓမ္မစာပေတော့ပါနော်မ4ဝမ4ဝမဗျာခွန်ပေါ်ရင်မဆက်သေးပါဘူးဗျာဝမ်ဖိုးပါမဝမ်ဖိုးပါဝမ်ဖိုးပါမဝမ်ဖိုးပါဝမ်ဖိုးပါတမတ်ဝနာတို့လေးမပါတော့ဝမ်ဖိုးပါကိုကြားလိုက်တာဘောတခိုးတယ်ရာယူပါဟဲ့ဟေးဗျာဗျာလေးဟဲ့ကျွန်မစာပေကိုပြသွားကြနော်လုံးစာပေါ့နော်2 4ပါမ2 4ပါ
来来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 给我那也谁快了这都有没叫我比的转给妈 3-4 比外边的叫我比的转 3-4 比外边妈 3-4 吧 3-4 吧不咋不不错对好嘛那 4-3 吧妈 4-3 吧好嘛，那我那也得是你的，给有不吧？妈，破嘴巴，嘴巴。ไปโอ้มาเนาะไฟออฟขึ้นไปแล้วเนาะไฟออฟไฟบ่โอ้ไฟบ่เนาะจับเอาไว้ซาไปกันมาโลอึดๆๆเนาะไปย่อเสร็จชื่อไปแล้วมันอยู่เนาะเนาะเอ็นดี้อ่ะเสร็จจะลงมาพุงเนี่ยเนาะดูไปมันจะกระดาษเลยกระดาษเลยไปได้ดิจิบ่าเนาะดิบ่าเนาะเสร็จจะลงมาพุงอันเนี่ยอย่างมาเนาะด่าเนาะเอ็นดี้อ่ะเสร็จจะลงมาพุงมาเนาะเอ็นดี้อ่ะเสร็จจะลงมาพุงมาอ่ะรู้บ่ใส่มวยเลยเนี่ยจ้ะเนาะไม่ออกบ่เพิ่นอ่ะชิเสียเลยเ
ညဝနာရဲ့တက်ရှင်းနေရမတူခိုက်ဩပါရဲ့ဗျာနော်ဩပါပါစားအောင်ခံပါတကယ်ကြီးကောင်းမယ်ဒါကတော့ပြောလို့ရတယ်နော်ဝနာအရင်နဲ့မဆိုင်ဘူးနော်အခုတော်ကြီးကိုတိုးတက်လာနော်အာယူပါတော်တော်ရှင်းမင်းဟေးပလင်းနဲ့ရပြီနော်
ါတယ်ဒေါ်လဲစားလိုက်ပိုက်ချောက်ပြီးတလုံးပေါက်ဘူးနော်ကဲအမားတော့စစ်ဖိုက်ဖြစ်သွားပြီနော်စစ်ဖိုက်ပါဘူးရေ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 ဘုံရေနေနေနေစစ်ဖိုက်ပါနေနေပါဒီတော့ချက်ပြီးဖိုက်ချောက်တော့မနေတော့ဘူးရေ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 ဘုံဝင်ပေးဟေးလောကောင်းနေတော့တေလုံးတော့လုံးလို့အဲ့လိုမရဘူးကိုလည်းလေးတော့လည်းပြောချင်းချင်းကိုလုံးသိပါဘူးစိတ်ဆိုးတာစိတ်ဆိုးတာဘာတဲ့မေးပါပါမပါဘူးလားဘာလဲရအဲ့ဟာဂျိတ်ထောက်နေတာကိုလည်းလေးတော့လည်းချင်းချင်းလေးစိတ်ဆိုးတာမဟုတ်စစ်ဖိုက်လာပြန်နော်ရပြီရပါပြီဘုရားသွားပြီတော့ရပြီကဲတောင်းခဲလို့6ဟုတ်တယ်ဗျာနော်အခုခက်တဲ့6ရောက်အောင်အင်ဂျင်ဝယ်ပေးရမယ်ဗျာနော်အင်ကြီးကတရားမမှန်ပါဘူး။အမဖိုက်စစ်ပါ။ပထမအော်ပြီးခါကွာ။ဟောမှာတော့စစ်ဖိုက်ပါ။ဘာကစစ်ဖိုက်ပါ။ရာယူပါ။ပထမရာယူပါ။ဟုတ်တယ်ဖတ်တာကြီး။မပေါ့ပါဘူးသူလည်းသိချာခတ်နေတော့ဖိုက်စစ်ပါ။မဖိုက်စစ်ပါ။ဘောင်းနေတိုက်ထိုးနေတာ။Hello, hey Daniel. So you're near me and nga. Con này. Đi đâu quá? Sip phải ba. Đây là mà sip phải ba. Ok. Nó đã đi đâu? Cái đám sắp sip phải ba. Whoa, happy way. Whoa, no, five siba. Man, five siba. You were meow, you were meow. You were chins and you had to get meow. Natapo, I'm a tire. Oh, no, must sit fiber.အတန်မှာထက်ရိုက်တာနှစ်ထပ်ကဘာနာနှစ်ထပ်လည်းတော့ပြင်းပါတယ်ပတ်တန်လို့ရှောင်းမှတ်ပါဘာလေးပါလေးချက်ပေါက်ခါကြီးလို့နားမှတ်ပါဘူးကဲစစ်လုံးမောင်တို့ပေါင်ဖုံးဘော်ဒင်းစိတ်ခေါ်ပါရနော်နိနိဘာမှဆိုနိမဲဦးရဲ့ဟဲ့ဦးရဲ့ငါရဲ့ဘူးရဲ့အပူလေးပဲဆော်ပေးမယ်သွားဟုတ်ပါဘူးလေးရဲ့ငါရဲ့ဖြစ်ပြီးသွားတော့ပေးရဦးသားလို့โอ้ปูตายคุณแม่ๆอ่าโลมานูนานูนาเว้ซ้วยนี่แหละขอลาไปล่ะโอเคยายพี่เนาะโอเคเอาไปเนี่ยโอเคอ่ะบายเนาะยายก็เย็นอ่ะโอเคเนี่ยစေတလုံးမောင်ဖုံးသူရဲ့နားအားလုံးမမပါတော့ဘာမှပြောလို့မရပြီနော်ဒီပုံကြီးကတော့ဟောပါတော့ပူပါရင်တော့ရာရာရေးတာကိုလေးကိုလေးကိုချက်ကြောက်ဆိုရရာရာပြီဟာဒီလူကလိုက်ရောက်နေပြီကတော့တခါတော့တော့ဘယ်ကွန်ပါပါတော်တော်ကောင်းတယ်ဟုတ်တယ်ကွနော်တော်တော်ကွာဟေးဘီလဝါဘီလဝါကွာဘီလဝါไฟสิบ้ามาก็ไฟสิบ้าไฟสิบ้าไม่ลบไปเลยดิป้องเหรอละแฟ่เหมี่ยวเว้ยเสร็จเลยเฮ้ยအမအမုန်းကြီးရဖွားတွေကိုအမုန်းကြီးရမှာမိမလေးကအမပါအမပါနေတဲ့ဟိုဘက်ကလည်းမိမလေးမပါလေးမစစ်ဖိုက်ပါရဲ့ဗျာနော်စစ်ဖိုက်ပါအဘယ်ကိုထိုးရမလဲမင်းတိတော့ဟေးတောင်းလဲစားပြီးနေနေလေးပါနော်ဟုတ်ပါဖိုက်စစ်ပါဟုတ်ပါဘူးဟုတ်ပါဘူးဟေးအော်လေးဘာပါလဲဘာပါလဲစပ်ကနှစ်ပလုံးကပေါက်တာဘယ်လိုဘယ်တော့မှမပေါက်ဘူးဗျာပိုက်ထုတ်တဲ့လုံးမပေါက်တော့ကိုကြီးပိုက်ထုတ်ကိုကြီးပိုက်ထုတ်တဲ့လုံးမပေါက်ကြဟုတ်တယ်ပိုက်ထုတ်တော့ဒီပွဲပြီးခတ်မှထလာပြီနော်ကိုကြီးပိုက်စစ်ပါအကောင်ကသွေးပူလာတယ်ဘယ်တော့မှသွားရရမှလာလေးပဲသူ့ရဲ့ဦးရဲ့ကွာမင်းရဲ့ငါရဲ့သွေးမရှိဘူးလေဘယ်လိုလုပ်မလဲဟမ်အပူလေးနဲ့ပဲဆော်ပြီသူ့လာတော့မရဟုတ်ပါတော့ဝနာ။အေးဝနာရဲ့တချင်ကတော့ဖောင်းသွားဖြစ်တယ်။စစ်အော့ဖြစ်သွားပြီ။ကဲနော်။ဝနာတော့ဖောင်းသွားတယ်ဗျာနော်။အမတ်သူစစ်အော့ဖြစ်သွားပြီဗျ။ဟုတ်တယ်ဒါလေးဖောင်းတော့တယ်ဖောင်းတော့ကိုကြီးရဲ့တင်မြန်နဲ့မျက်စိတွေကတကယ်လေးစားဖို့ကောင်းတယ်နော်။ဘယ်လိုလဲဝနာတော့။အမတ်စစ်အော့ပါ။ဝနာရဲ့ပိုက်တော့ဘူးလား။စစ်အော့ဖြစ်သွားတယ်။
ဗျာကျွန်တော်ပြောတဲ့အတိုင်းပါဗျာနော်ပိုက်ထောင်းမလာသူတို့စားပေးကပေါ့ဖို့ဒါရရှိတယ်ဗျာအမကတော့7 sip ဖြစ်သွားပြီဗျာနော်ဘာကြီးတို့အမတာဝိုင်းအကြလေးပါနည်းနည်းလေးဖြစ်သွားဗျာမောင်ကြီးအပေါ့အိမ်မင်းကတော့မရဘူးဗျာအောက်ပိုက်နဲ့အောက်ပိုက်နဲ့ထူပါ7 sip ပါမတ်7 sip ပါမတ်7 sip ပါမတ်7 sip ပါYes! Oh, my God, what are you? 7-7 bar. 7-7 bar. Just about to go to the map. I'm not going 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 to go to the map.ဟုတ်ပါဒါခေါင်းတော့မလိုက်ဘူး7 sip ပါမ7 sip ပါ7 sip ပါဗျချက်ပေါက်စားပေးပါဟေးမမမမမမခေါင်းလုံးပါနော်ခေါင်းအမတော့8 sip ဖြစ်သွားပြီနော်နေမရဲ့ဖြည့်ချင်းကတကယ်ကြီးကိုဘလောက်ကောင်းလိုက်တော့နေမတော့ရှင်းလို့ပဲနေရတော့ဖြည့်တယ်ဗျာ။ဒါရဲ့တိုင်းလိုက်ရဲ့အဲ့ဒါကွာပါလေ။ဒါလေးပဲရှိရဲ့။ဒါလေးပဲရှိရဲ့။ဒါလေးပဲရှိရဲ့။ဒီကကုန်းက5000ကိုယူသွားလိုက်ပေါင်းတော့ဟုတ်တယ်ကွာ။အဲ့စစ်ပါ။ရည်။ဟာရည်။ကောင်းလို့မတော့ဝနစစ်အိတ်ပါ။မကောစစ်အိတ်ပါဗျ။ပိုက်ပေါ်ရောက်တော့တော့ပတ်တန်စားပြီးကြောင်းထိုးပြန်တော့ဟုတ်ပါဟာမင်းကဥရထောက်တော့ပါမကောအေးစပါဟုတ်တယ်ခွေးပါဟာယူပါဒီကိစ္စကြီးကအားပါတော့ခင်ဗျာလာခေါ်ပါဦးပေါ့ပါကျဆက်ပါနော်စကိုင်းအောင်ကျတော့မစစ်အိတ်ပါအဲလိုစစ်အိတ်ပါခြေပြားလေးနဲ့လိုက်လိုက်စမ်းနေတယ်ဗျာခြေပြားလေးနဲ့မိလိုမိကလည်းလိုက်စမ်းနေတာတက်တက်ပြီးတော့စစ်အိတ်ပါဟေးမမလာဝင်ကြာတယ်ကွာအခုတို့ရကြာတယ်လုံးရောက်လေဘာနေရလို့ကဘာဟာသာဘာသာအောင်ကံမတည့်စစ်ပါဘာမတည့်ရိုက်မှာပါဟုတ်လားဘာလို့ရရ။ဘယ်မှာလဲ။အဲမိမိ။ချပ်ပါ။စိတ်အိပ်ပါ။မစိတ်အိပ်ပါ။စထုတ်ပါရနော်။စိတ်အိပ်ပါ။ဟေးလေ။ဟောလို့ရတယ်။ရစပါ။ဒီမှာရချင်းတော်နေရတော့တကယ်ကြီးလို့နော်။တကယ်ကောင်းတယ်။အိပ်စပါ။အိပ်စပါ။တာဝီကဲရင်ဝင်လာမျိုးထီးတာဟိုမှာအေးစစ်အိတ်ပါဝေကောစစ်အိတ်ပါနတ်ထရီယာတကယ်ယူရင်းနေအားလည်းအပါမိကဲတို့ရောင်းကြောက်စီးတီးလို့ကဲအေးစစ်ပါလဲတော့တန်းတန်းတန်းတော်တော်ပင်မလာကိုယူမြင်ဆက်နာဒီကိုယူပဲရိုက်တယ်ဟဲ့ဆွဲပြပြုတ်ကြပါရဲ့ကျမရဲ့ဆွဲပြပြုတ်ကြပါရဲ့ဒီဘက်ကဘောလုံးလို့ဒီမလေးကိုရှင်းမှတ်ပတ်တန်တို့ရှောက်မှတ်ပါလေ8 sip ပါဟေးဘောဘောလုံးကြိုက်တာလို့ဘောကမီးလာရညကဘောလုံးဖြူးရာယူပါ8 sip ပါဟေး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 နာမိသွားပြီကျွန်တော်ကလေအော်ဘယ်ချီရဘယ်ထွက်လို့ပြောပါမသိလားအေးပါဖိုင်လာကြည့်ရတယ်ပထမဖိုင်လာကြည့်တယ်ကြည့်တယ်ချီရဘယ်ထွက်လို့ပြောပါမသိတော့လိုက်ပြရပြည့်တယ်မာဒိုမာမာကြီးဟောမာနော်စစ်အေးစစ်ပါဟ
မော်အိတ်စစ်ပါဗျာနော်အိတ်စစ်ပါခြေပိုင်းနဲ့ဆက်သုံးပါဗျာနော်နာအိတ်စစ်စစ်အိတ်ပါစစ်အိတ်ပါမြာယူပါတရားပြန်ပေးပါကောင်းတယ်အော်ရရက်ဆက်ပါနော်လိမ့်မလေးရဲ့ရှင်းထောင်းအောင်တကယ်ကြီးကိုမမအောင်ပြလုံးပါပိတ်ပေါ်ပါနာပိတ်လေးရဲ့လက်ပေါ်ပါပိုက်ဖောက်ပဲထိုးအောင်ဟေးပါမီဟိဝါဘီမမစေးအိပ်ပါလုံးမလိမ့်လို့ရတော့လိမ့်တော့လိမ့်တာဘာလို့မချေးရမလိမ့်မဲနဲ့လူကလိမ့်သွားဆင်မိမဲ့လေးရဲ့ချင်းတော်တော့ဒီကားဝါဖြစ်တဲ့ဘိုင်းကိုတင်နေတာဝီဝါစေးအိပ်ပါမစေးအိပ်ပါသဆုံးတော့လိမ့်လိုက်တာပဲလက်ရှိမှာ defend လိမ့်မလေးပြောပြတာပွဲအများကြီးခတ်ပွဲလည်းနေရာလူလူခတ်ပြည့်စွဲနေတယ်အိတ်စစ်ပါမအိတ်စစ်ပါဟောမှာတော့ဝါနာမစစ်အိတ်ပါတော့လည်းလားစစ်တယ်တော့တော့မှန်တယ်ရတော့ရန်ကောစစ်အိတ်ပါဟုတ်ကဲ့ပါ။ဟောမနော်လိမ့်မလေး။အိတ်စစ်ပါ။ပြန်ချုပ်တာ။ချက်ပေါင်းလို့စားပြပါနော်အိတ်စစ်ပါ။ခောက်ပြီ။ဟော။ဟောမနော်ဝနာ။မကောစစ်အိတ်ပါရဲ့ဗျ။စစ်အိတ်ပါ။ဘုံမနော်လူလာပါညီလေးအောင်ပွဲရပါစေခါကြီးဟောပါနော်အိတ်စစ်ပါမအိတ်စစ်ပါကောင်းတယ်ဝေးရယူပါဟေးဟိုးဟောပါနော်ဝနာစစ်အိတ်ပါမစစ်အိတ်ပါသွားရတာကတော့ဒီကောင်ကစာမမလဲဆိုတော့တောက်ကြည့်ရပါဘယ်ပြင်းတဲဝဲမဟုတ်သေးဘူးဗျာနော်ဟိုကပွဲဗျရေးကြပောက်စောမလားမစောလားကြပောက်စင်းနော်ဗီလာနေသတိပြန်ထည့်ထူးဘယ်ရမဖြစ်ဘူးလားဖြစ်ပါဦးဖြစ်တာဗျာဝေးထိုးသူလိုဖြစ်အေးအဲ့ဒါပြောတာအေးကြပောက်ရဲ့စောမလားဘိုက်လိန်ကလိန်ကနဲ့ကဲအမတော့လိုင်းစစ်ဖြစ်သွားပြီဗျာနော်လာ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 အာဘိုက်ကောင်းပါရောဟာဟောဘယ်ရည်အမီးဖြစ်သွားပြီမနာဟောပါရေအဲ့မတော့79ဖြစ်သွားပြီနော်79ချီကွေးလိုင်းနဲ့မ79ပါ79ပါဗျချီကွေးကြီးဝင်လာမှာလို့အားကိုပါအော်နော်ဘာကြီးအတိုလေးကိုပြစ်ထည့်ပါနော်ကောင်း97ပါဘယ်နာကြီးလဲဘယ်နာကြီးမောင်းဘယ်အောင်ပါဘယ်အောင်မှာသူဖြစ်တာလဲယာယူပါဒေးဘယ်နာကြီးလဲဟဲ့ဟဲ့ဟဲ့ဟောရတယ်ဟောမှာတော့တော်တင်ရောက်ပြီ79ပါဟမ်အေးတော်တင်ရောက်ပြီကဲတော့ဒီဘွဲပြီးတော့တဲဘွဲဆော့မှာလဲဗျာနော်97ပါမကော97ပါ79ပါမယာယူပါတဲ့
对吧比哥哦路马路你马路马路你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 不打妈呀宝啊 7-9 吧不 7-9 吧 7-9 吧好嘛那 9-7 吧你妈也重新想好没妈妈 9-7 吧 9-7 吧这帮我们爸爸的话这么高我看大家一句吗嘿嘿爸爸的这么高了9-7 吧哦拜托吧你哦那稳了7-9吧你刚刚没有你没有现在的给输了那得给阿爸那7-9吧哎呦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 好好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 好不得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 不用加了姐姐奶欧巴别弄欧巴欧巴猪巴哎奶欧巴弄巴肚奶欧巴一边奶欧巴奶欧巴白的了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 白对他这个要哪里要跑一米来欧巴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 来这么大的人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 那个人来吗这包都三个加油吧那包你们三个人来来来来来来吧那个人来吗来吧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 哎，不对，三个人半夜回来了，老板来了。
လက်ဟောပါအမတူတန်းအော့ပြွားရဲ့ပဲနော်ဘာယူတော့ပဒံစာပေပောက်ရဲ့ကအဲလူကိုရောင်းနေတိလို့နေတိရိုးတို့နေတိရိုးတို့လို့မင်းနဲ့နေတိရောက်တော့နေတိဟောပါဘူးဝိဒိုးဝိဒိုးမှာလာဟောပါမတားဟောပါသူကကိုဘီးရတာပြန်တော့ချိန်ပြေဝင်ဆဲရမှာပြောရဖလို့မရဟုတ်လားဟောမှာတော့ဘနာမတူတန်းဟောပါပြန်နော်ကြာရည်ကဲပတလို့ဆယ်မတ်ကျွန်တော်လိမ့်မပါ ਈ လို့ဆယ်မတ်နဲ့ပွဲရတော့တကယ်လို့ဇက်ချိတ်နေတော့ရောက်နေပြန်နော်ကြာရည်ပါကြာရည်ဇက်ချိတ်လောက်လို့နော်အေးကောင်းပါနော်ဘာ ਈ လက်ဩပါအမခံလို့မရနေခိုင်းလက်ဒီကလေးမအားလို့ရောက်ဒီကလေးမအားလို့ရောက်မအားလို့ကတ်တူပါနော်ဆယ်မတ်တူပါဟုတ်တယ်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 11 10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  11
မတန်လဲပင်ပါမကောက်တန်လဲပင်ပါကျပေါ်ရဲ့စာပေကတော့ဘာလို့ဘာလို့ပတ်ဝါဖြစ်တဲ့တော့ဒါတော့ဝေးတယ်ဆိုလွတ်ပြလိုက်ဝချမ်းမြောက်ပါကွက်တီကြရပြီနော်မကောက်11 2ဝါပြီနော်တကယ်ကြီးကောင်းမှာလဲနော်မတူ11 over ကောင်းပါတယ်ကောင်းတယ်လည်းကောင်းပါတယ်ကောင်းတယ်ကောင်းတယ်ကောင်းတယ်ကြည့်ရောက်လာရတော့ပါနော်ဟိုနာ11 over အမတူ11 over စတမတ်တူပါအာယူပါဟေး11 over 11 over မတူ11 over စီတမရဲ့ကွန်မန်ဒါရဲ့ခိုင်းပါလိမ့်မယ်နော်အဲ့ကြောင့်ဟုတ်တယ်ပါစားရင်ယာယူပါဟေးဒန်နာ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 ယာလေလာဟိုမောနာအရင်လိုက်ဆက်တကယ်ကောင်းတယ်အန္တရာယ်ပဲဖြစ်တယ်အန္တရာယ်ပဲလေဗန်အိုပါနာ80ထွက်ပါလေသူကြည့်ရင်ယာထိတ်လာလိုက်လေ20ဆုံးဆုံးမရှိဘူးမဟုတ်နော်ဟုတ်11 over Server chain 11 over Okay, chop out Sabi ba 11 over Eleven over ဒီတိုင်းပါပဲဗျမှတ်ကတော့เนาะချက်ပေါင်းရေးစီကုန်ဘူးလည်းမပေါ့ဗျဟေးအမေဒီဘာအော်ပါလေလာကုန်မတူ11 over ရာယူပါအေးဘယ်လိုနေလိုက်ဘယ်လိုနေလိုက်ဘယ်လိုနေလိုက်ဘောင်းပါတော့11 over ဟောဆောင်းပါဗျာရာယူပါအေးနေပြ11 over မတူ11 over ချက်ပါအေးချော့ချင်းဂုံနဲ့ကြောင်ထွက်နေ11 over ချက်ပါဆွဲကျူးလေးနေရဗျာလောကြီးလေလောကြီးလေဟေးရာယူပါကဲ11 over ဟုတ်ကဲ့ပါလူလူလေးမတ် 11 over ဟေးဝေးကဲဝေးဝေးဝေးဝါကျွန်တော်တွဲ11 over ပါကဲနော်ဒိမ့်ပါလေးတော့ကမ္ဘာတက်သွားပြီနော်တွဲ11 over ဟုတ်ကဲ့ကုစားလေးတွဲ11ဖြစ်သွားပြီနော်ကိုယ်လည်းဗာပြရတယ်11 12ပါမက11 12ပါကဲ7မှတ်7မှတ်ပါတော့မင်းပတ္တန်7မှတ်လိမ့်မနေလို့12မှတ်ပါနော်12 12မှတ်ပါအေးတွဲ11ပါမတွဲ11ပါဟုတ်ကဲ့ဦးလေးပြရပါတယ်နော်ပတ်စံလာတော့သောင်းသားမယ်ဟုတ်တယ်လေနေနေတာလေတွဲပါဘတ် 11 တွဲပါ 11 တွဲပါဝင်းမိုင်ဟုတ်လို့ခေါ်လားလို့ဝင်းမိုင်လေဒါတည်းပါပါဆိုလို့ဒီလေဘုစမပေးပါဘောပေါလားဟုတ်တယ်မင်းမြို့မှာမင်းသမားလေးတင်ပေးထားတာ11တွဲတွဲ11ပါအမေကညီမလေးတင်ပေးတာအပေးပါဗျာနော်မသိလို့ရှိမှာရောကွန်မျိုးတွေရှိမှာပါနော်တွဲ11ကျပောက်ပါကောတွဲ11ပါဗျာနော်ကျပောက်လို့အမှတ်တာနေရဗျာနော်တမတ်ဝကြည့်မအောင်ဘူးဘယ်ဝါကြီးဘောဘောဒီလောက်ကြီးတနိုင်ပြည့်ရောမယ်11တွဲပါ52မိနစ်ရှိသွားပြီနောက်ဘက်ရှိသေးလားနောက်ဘက်တော်စင်ရဲ့တုတ်တက်ရဲ့ပတ်တန်ရဲ့ပေါ်လေးရဲ့ခေါင်းကျော်ဘက်ရှိရဲ့နော်တောင်ဆရာလေးလိုက်ပေးပါရှိနေလို့ဟာ
တကြီးဆိုင်ကြီးစီမဘုံကုန်လားလေတွဲလဲပဲမှာမတွဲလဲပဲမှာဒီကနေ့လဲကုန်းကြီးလဲပဲဒီဆန်ဒီကနေ့ဒီကုန်းလေးမမတော်ကညီမကဲချက်ပေါက်စားပြပါတွဲလဲပဲမှာအေးလူတွေလူတွေပေါ်ကြည့်ပြီးတော့အယောင်ပြောတယ်မပြောလို့မရဘူးပြန်မလဲ11တွဲပါအမ11တွဲပါပတ်တန်လို့စားပြပါနော်ဒီကောင်ကဘယ်ဖုန်းကြီးတောင်မှလေးစားတာမဟုတ်တော့ကိုကသူ့ကိုပိုကြမ်းထားမှရမှာလေဖုန်းကြီးတောင်စော်ကားတဲ့ကောင်ဆိုတော့ကိုသူ့ကိုတော့တရားရေးတော့ခေါ်နေလို့မရဘူးပြန်မကောင်းပါရဲ့ချက်ပေါက်ချက်ပေါက်ရချီဝေပြောင်းပြန်တင်တဲ့လုံးပတိပြောပါဆင်ထွက်သွားလုံးမကောင်တွဲလဲပေးပါဗျာထောင်ပါတကယ်ကြီးကိုဘာကြီးအကြိုက်ဖြစ်သွားတော့မဟုတ်ရတော့ကာလာကတည်းကအမှတ်ချက်ပါနော်အဲ့ဒါဆိုမရဘူးမလို့ရတွဲအဲ့ဒါမှာဟုတ်တယ်ဟေးကိုအနာကြီးလေဟောမှာတော့11တွဲပါမ11တွဲပါ11တွဲပါလေးဆက်နေတာမလားကဲထောင်ခဲတော့17မှတ်နော်လိမ့်မာလေးဘာကြီးလို့17မှတ်ဘာဖြစ်ဖို့ဖြစ်သလဲဟုတ်တယ်ကိုစားရင်53မိနစ်လောက်ဖြစ်နေဟုတ်တယ်မဖတ်လို့ကြအတီးခွားမှာလေသူတို့သူတို့ငါတို့ပိုင်ငါးပင်နေဆက်ဖြစ်ဖို့ဖြစ်သလဲဟေးဟာပါဘယ်ဟောရဲဆိုကောင်းလို့မှာတော့11တွဲလဲမှာမဟုတ်ဘူး။ကောင်းတွဲလဲမှာ။ကောင်းခဲ့ရတော့မှန်တော့မထင်တာပဲကျွန်တော်မြင်။ကောင်းဝင်မယ်လေမပေါ့ဘူးပြတ်တော့နော်။တွဲလဲမှာ။ဟမ်ဗယ်ရီယာတစ်လုံးနဲ့။တဲ့။ဘာမှမသိဘူး။တိတာ။ကိုလေးကောင်းမှလေ။အခုမိုက်တာဗယ်ရီယာတစ်လုံးနဲ့။မင်းနေမဟုတ်ဘူး။ပေါ့နေကြာနေ။ဟာ11တွဲပါ။အဲ့ကောင်လေးခေါင်းရင်ဘာနဲ့ပေါ့လဲ။အဲ့မဟုတ်ညာချက်တော့မပေါအောင်ဘယ်ချက်တော့ပေါ့။အဲ့ဝနာကောင်တို့ကြည့်အဲ့ညာချက်တော့ကသူအတွဲနေတယ်။တွဲတယ်ကောင်။ညာချက်တော့နေပေါ့။ချက်ပေါက်တို့မကောတွဲ။ညာချက်ပေါက်တာမရပါဘူး။ဈေးတဲ့ချက်တော့ဟောဘူးလို့အဲ့အောက်ချက်တော့ဘာလဲ။ဘာပဲနေလို့ပေါင်းဆိုးသေးတယ်။ဟုတ်တယ်။မရခေါင်းပါဟဲ့ဟာကြီးတို့ချက်တော့ခေါင်းလိုက်ဒီပူပူလေးသူများလိုမျိုးဟာညီမို့ဟောပြပါမယ်မကောတွဲလဲမိမှာဟာကြီးရောင်းပေါ့ကြီးတော့မှာတော့ဗျာ2000လို့2000ဆောင်းလိုက်ဆိုကြည့်လိုက်ကောက်ပါရဲ့ကောက်ပါရဲ့ဆောက်2000လောက်အပေါ်မှာကြီးပဲတော်တော်ဘာနာမိပါကောက်ပါရဲ့ဝလာရဲ့ကတ်ရှိုးတော့တော့ကဲလားနှလုံးသားပါတကယ်ကြီးကိုပေါ့ဖို့လို့တယ်ဗျာနော်မဟုတ်ရင်ကဲတော့သူများပူလူပြားမဲ့ဗျာဒါပေမဲ့မတ်တက်မလုံးဘူးမမရလိုက်ဘူးဗျာနော်မပေါ့ဘူးလားမပြောတော့ဘူးမကောတွဲလဲပေးပါလေဗျ။ဆယ်မိပါဗျ။ကျွန်တော်ရဲ့ဆယ်ချင်းတကယ်ကြီးကိုကောင်းမွန်ပါတယ်နော်။ဟုတ်ကဲ့ပါဗျ။ဟာ။ပါလေ။ကြည်ကြပါပဲ။ကြည်ကြပါပဲ။ဟဲ့။အဲလုံးကလည်းဝနာခေါင်းလာဗျာနော်။ပိုက်ထောက်ကြီးကြားသွားတယ်ဗျ။ရှင်တို့ဝနာဖြည့်ပြီးတော့ပုတ်သွားတကယ်ပိုက်ထောက်ကြီးလောက်ကြားတယ်မကောင်းပါဘူး။ပါလေ။မကောလဲပေးတွဲပါ။ဟုတ်ကဲ့ပါဆာလေးနော်။ကဲ11တွဲပါကိုကလည်းသူမဟုတ်ဘူးဒီဘက်ကလည်းဟုတ်မရဘူးဦးတာကောင်းတော့ခေါ်လီကောင်းတယ်မဲပါလေကိုရူခေါ်ရကောင်းတယ်ကွာကဲကတော့တွဲ11မှာဘာကြီးဘာကြီးအတံမီးနဲ့ပတ်ဖို့ကဲဘယ်ရရမှုသွားလာပါရကြော်ကြီးရရမှုသွားလဲကွာကြော်ကြီးရအောင်ကောင်းပါတော့ဝန်လာ11တွဲမ11တွဲပါပွိုက်ပွိုက်ပွိုက်ကိုကြော်လိုက်တယ်ရောဘာမှမလာကိုရေးဟောငါကြည့်ရဟောပြလောပြစေအောင်ပါအေးလူလောပြစေတော့ဒုက္ခိုက်ပတ်ကောကိုရေးလောတယ်နိုင်နိုင်ကြတွဲ11ပါမောတွဲ11ပါဒီပကြဟုတ်ရင်ရအောင်တော့ကဲတော့သူကကားချင်းရတော့မိနစ်56မိနစ်ရှိသွားပြီဗျာနော်ချက်ပေါက်စားပေးတွဲ11ပါမောလည်း56ဟုတ်ပါလေဟုတ်ပါလေနော်နိုးပါနိုးပါ11တွဲပါတောင်းလေးစားပေးပါအာတွဲတယ်လို့ခေါ်ရလေအာတွဲတယ်လို့ခေါ်ရ
啊，对了。มาเลเวนตัวบาเฮ้ยออกมาแล้วมั้ยพี่ๆเดี๋ยวมาก็ตั้วเลเวนมาเฮ้ยที่ว่ะเราอาจิงเนาะเฮ้ยที่ว่ะเราเฮ้ยมาชี้เดียวช่วยอยู่เจ้ามาเดี๋ยวนะเดี๋ยวทางนี่ดูว่าวันน่ะ11ตัวบ่าโหซ้ายใหญ่ล่ะแค่ยังล่ะ11ตัวบ่า11มาตัว11บ่าโทรแล้วเว้ยเนาะตะกี้ไปเข้าว่ะเนาะไปดูว่ะ800บ่าบล็อกเดียว96บ่าตัว11บ่าเฮ้ยเจ้าอ่ะทำไมยังไม่ทายามือแต่ช่องเรายามือลูกนี่นะครับก้องลงมาเนาะวันนั้นจะแท้จริงอ่ะตะเกยอยู่เซฟนี่นะฉันก็ไม่รู้อ่ะกันก้องลงมาแท้ๆอ่ะแล้วยังไม่เห็นเลยนะมาก็11ตัวบาตัวบาเฮ้ยเอ้ยทีละเว้ยจ้ะเข้าอ่ะนี่ตันเลยอ่ะจมได้คิดตรงไหนเนาะบาลีมาฮะเนี่ยเนี่ยมาแทงเบโกโลดีไว้เต็มเว้ยดีเว้ยเต็มเว้ยชื่อบาเลยอ่ะเนาะลงได้ไม่ปกเปียบาเยเนาะชื่อจ๋าเนี่ยอ่ะลิงโกยะลิงโกดีเว้ยเต็มเว้ยชื่อเลยเนาะดีเว้ยเนี่ยเต็มเว้ยเปลี่ยนล้วมาดีโกเลยไอ้แฟนน่ะครับก้อนนี่ก้อนนี่ชาวนี่ปุ๊บไปแล้วก็เจอครับมาเอาตัวเลยพี่บ้าเฮ้ยดูล่ะ11ตัวไอ้เจ้าพอเอาเจ้าแล้วเบจ้าแล้วพอมาดิโอเคก็จะพูดดิเก๋นับกระซ้าตะบ้าอยู่ด้วยชาวนี่ชาวนี่ก้อนนี่ซ้ายดีมั้ยซ้อมเอามาเนาะตัว11มามาก็ตัว11มาจับเอาดูซับไปบ่าเนาะตัว11มาเนาะป่วยเสียฮะโอเคเล็บมาลิออเซมเลยเปียเนาะจิกก้านมาเนาะป่วยเนาะก้าวมาเนาะวันหน้า11ตัวบ่าโอเควันหน้าดิตะลงมาปัดตาตุยได้เลยเปียเนาะพัดไล่เนาะดีโลนี่เนี่ยมาก็11ตัวบ่าตัว11บ่าไอ้หลงนี่จนเราสุดจะบอกสุ้ยเถอะกูตักข้าวจ่ายตัว11บ่าตัวไม่อยากเลยจ้วยเต็งเถอะกูเอ๊ะไม่อยากไม่อยากแล้วอย่าครูเออเนาะวันหน้าก็ผุบว่ะเลยเนาะกันนี่ก็ผุบว่ะเลยครับผุบจริงนี่กันว่ะมาก็11ต้วยบ่าเลยครับ11ต้วยบ่าตัดไหนอยู่นี่ดาอีอ่ะกันจริงมั้ยทีน่ะกันจริงมั้ยดาอีอ่ะเก11ตัวบาปัดซับบาตัว11บาจะบ่าโอเซวาตัว11บาตัว11บาเนาะจะบ่าซับบาเฮ้ยเกวันนั้นปุ๊บชิงอ่ะแล้วเวทตัวเลยเปียเนาะมาก็ห่ม11ผิดตัวอีเปียห่ม11ผิดตัวอีเปียเนาะแล้วแล้วเนี่ยวะ11เนาะแล้วแล้วนี่โอเคกูรู้ไม่เอาเองล่ะวะเปียเกมมาแล้ว point 11ผิดตัวอีเปียเนาะเราจะมาโดนยောက်ชิงตัวอีเปียเนาะมาก็ point 11มา point 11มาเปีย11 point มาเกเนาะตะนายเนี่ย10นาทีดีโลคันโนเนี่ยตะบะตะบะดิดิซาบิดิซันตะเดชัยมาတော့ปะดาปะยัยดาเนี่ยโตตะนาโลตะนายเนี่ยตะมี้เนี่ยมาနှလုံးပေးလိုက်11 point มาเก11 point มา11 point มา
喂，你喺边嘛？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 我那跑的，伢那累跑了没？给那生阿们十点半的，把一只包，立马溜南阳西湾那边了。